ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်မှာတော့ထော့ထူမီလို့မြည်ရတဲ့စကားလေးအကြောင်းကိုတင်ဆက်ပေးသွားချင်ပါတယ်ရုပ်ရှင်လေးကိုတော့လူငယ်အဖွဲ့လိုက်စုပြီးကျင်းပတဲ့ပါတီပွဲတစ်ခုကနေစတင်ထားပါတယ်လူအုပ်ကြားထဲမှာညီဖြစ်သူဒန်ကေးကိုလိုက်ရှာနေတဲ့သူကတော့ကိုပါကိုကပါတီကိုမလာခဲ့ပေမဲ့ညီဖြစ်သူပလက်ကျွတ်သွားတယ်ဆိုပြီးလှမ်းပြောတဲ့သူရှိတာမျိုးရောက်လာတာဖြစ်ပါတယ်ကိုလည်းရောက်လာပြီးဒန်ကေးပုံးတဲ့အခန်းကိုကန်ခွင်းလိုက်တော့တန်ရာတို့ရနေတာကိုတွေ့လိုက်ရပါတယ်ကိုကလည်းအိမ်ကိုပြန်ခေါ်လာချိန်မှာပါတီကလူတွေဟာဝိုင်းပြီးပြီးလို့ရိုက်နေကြတာကြောင့်ကိုကလည်းအော်ဆဲလိုက်ရပါတယ်အဲ့ဒီမှာပဲဒန်ကေးကကိုကိုတတ်လိုက်တယ်လို့သူ့ကိုယ်သူလည်းဆူဆိုက်လို့သွားခဲ့ပါတယ်။နောက်တစ်ဆင့်မှာတော့မီယာဆိုတဲ့18နှစ်အရွယ်အကြောင်းသူလေးကိုတွေ့ရပါတယ်။မီယာကမိခင်ဖြစ်သူဇုံနာနှစ်နှစ်ပြည့်နှစ်ပတ်လည်နေ့ဖြစ်တာကြောင့်ဝမ်းနည်းနေခဲ့ပါတယ်။မိခင်ကမွေးရစေးကြောင့်ဆေးလွန်တည်ဆုံးရတယ်လို့သာမီယာကတည်ထားတာပါ။မိခင်ဆုံးပြီးတဲ့နောက်ပိုင်းမီယာကဖခင်ဖြစ်သူနဲ့လည်းတိတ်ပြီးစကားမပြောပြတော့ပါဘူး။နောက်တစ်ရက်မှာတော့အချစ်ဆုံးတငယ်ချင်းဂျိတ်ရဲ့မောင်ဖြစ်သူလိုင်လီကိုသွားခေါ်လာပြီးကားပတ်မောင်ရင်တချင်းအော်ဆူနေခဲ့ကြပါတယ်။မီယာဂျိတ်တို့စီမှာသွားနေနေတာဟာမိခင်ဆုံးပြီးခဲ့တာပါ။မိသားစုမရှိတော့တဲ့မိယာတွေဂျိတ်တို့ဟာဒုတိယမိသားစုဖြစ်နေခဲ့ပါတယ်။မိယာနဲ့ဂျိတ်ကပါတီပွဲရဲ့ထူးထူးဆန်းဆန်းဗီဒီယိုတွေအွန်လိုင်းပေါ်တက်လာတော့ fake လို့သာထင်နေခဲ့ကြပါတယ်။ဗီဒီယိုကိုတင်ထားတာကတော့ Haley နဲ့ Josh ဆိုတဲ့သူတွေကနှစ်ဆိုးဝင်ပူးတယ်ဆိုပြီးပြောထားပေမဲ့မိယာတို့ကတော့မယုံခဲ့ပါဘူး။မိယာကဗီဒီယိုကအစစ်ဟုတ်မဟုတ်သိကျင်လာတော့ဂျိတ်ကလည်းသူ့ပပယ်လေးဒန်နီယယ်ရှိနေတဲ့ပါတီပွဲကိုခေါ်သွားခဲ့ပါတယ်။အဲ့လိုနဲ့မိယာဂျိတ်နဲ့လန်လီတို့ပါတီပွဲစီကိုချီတက်လာခဲ့ကြပါတယ်။ဒန်နီယယ်ကမိယာရဲ့ရည်စားဟောင်းလေးပါခဏကြာမှာတော့ Haley နဲ့ George ကဂိမ်းကစားကြမယ်ဆိုပြီးတော့ကြောက်သားလက်ပြက်ကြီးတစ်ခုကိုယူလာခဲ့ပါတယ်။ဂိမ်းကတော့ရိုးရှင်းပါတယ်။ကြောက်သားလက်ကြီးကိုကန်ပြီးထွက်တူမီလို့ပြောလိုက်ရုံပါပဲ။အရှိမဖျောင်းနိုင်ကိုထွန်တာပြီးစက္ကန့်90ကြာမှမီးငြိမ့်လိုက်မှာပါ။ဒါမဲ့ကြောက်သားလက်ကိုကန်ထားတဲ့သူကတော့ဖျောင်းနိုင်မီးထွန်ထားတဲ့ဝိညာဉ်ဆိုးတစ်ခုဝင်ပိုးခံထားရမှာပါ။ဒါမျိုးဆိုရင်တိတ်ဆန်းကျင်တဲ့မီယာကလည်းအရင်ဆုံးစမ်းကြည့်ဖို့လုပ်ခဲ့ပါတယ်။အဲ့နောက်ဗီဒီယိုရိုက်တဲ့သူကရိုက်ဖို့အစဉ်သင့်ဖြစ်နေလေတော့မီယာလည်းကြောက်လက်ကိုကန်လိုက်တာနဲ့အဖိုးကြီးတယောက်ရဲ့ကြောက်စရာဝိညာဉ်ကိုမြင်လိုက်ရတာကြောင့်လန့်သွားခဲ့ပါတယ်။အလုံးကလည်းမြောက်ပြီးဂိမ်းတိုင်းဆက်ကစားဖို့ပြောတော့မီယာလည်းပြန်ကန်လိုက်ပါတယ်ဒီကတော့ဖွာကြီးတယောက်ရဲ့ပုံစိုးပန်းစိုးဝိညာဉ်ကပေါ်လာခဲ့ပါတယ်ချက်ချင်းဆိုသလိုမီယာကိုဝင်ပိုးသွားပြီးတော့ကြောက်စရာကောင်းတဲ့အတန်နဲ့ဂျိတ်နဲ့လိုင်လီတို့ကိုလက်ညှိုးထိုးပြီးညီတို့ကိုကြိုက်တယ်ဆိုပြီးပြောခဲ့ပါတယ်လိုင်လီကကြောက်တာကြောင့်ထွက်ပြေးဖို့လုပ်ပေမဲ့တကားကပိတ်သွားခဲ့ပါတယ်အချိန်ပြည့်သွားပြီမို့လက်ကိုဆွဲထိုးလိုက်ပေမဲ့မရခဲ့ပါဘူးအဲ့နောက်ဟေလီနဲ့ဂျော့ချ်တို့လည်းဝိုင်းဆွဲလိုက်ပြီးဖျောင်းနိုင်ကိုညှိလိုက်မှမီယာလည်းအသေးစိတ်ပြန်ဝင်လာခဲ့ပါတယ်အဲ့လိုနဲ့နောက်တစ်ရက်မှာတော့ဂျိတ်ကတရေပိုးခံရတော့ငါဘလို့နေလဲဆိုပြီးလာဆက်ဆုခဲ့ပါတယ်မီယာကလည်းတိမ်ပေါ်မှာလွင့်နေသလိုပဲတငယ်ချင်းရယ်ဆိုပြီးပြုံးရွှင်စွာနဲ့ပြန်ပြောခဲ့ပါတယ်။အန်ဩစရာကောင်းတဲ့ခန်းစားချက်ကြောင့်မီယာကပြောပြလိုက်တော့ဂျိတ်ကနေတဆင့်ဒန်နီယယ်ကိုလည်းစိတ်ဝင်စားလာပြီးဂိမ်းကစားချင်လာခဲ့ကြပါတယ်။အဲ့လိုနဲ့အားလုံးကလည်းဂျိတ်ရဲ့အိမ်မှာကစားကြဖို့သဘောတူလိုက်ကြပါတယ်။အားလုံးကလည်းဂျိတ်တို့အိမ်ကိုရောက်လာပြီးမှတော့ဒန်နီယယ်ကကြောက်လက်ကိုကန်လိုက်ပြီးထော့တူမီလို့ပြောလိုက်တာတရေဝင်ပူတာခံလိုက်ရပါတယ်။ဒန်နီယယ်ကိုဝင်ပူတဲ့တရေကနှာဘူးကျနေပြီးဂျိတ်ကိုအာဝါဒါချင်းစိတ်တွေတဖာဖာဖြစ်နေခဲ့ပါတယ်။အဲ့ချိန်မှာဂျိတ်ရဲ့ခွေးကဒန်နီယယ်နားကိုရောက်လာတော့ခွေးကိုအာဝါဒါဖို့လုပ်ပါတော့တယ်။အလုံးလဲအောင်နှပန်းနေဖြစ်ကုန်ပြီးတော့ကြောက်လက်ကိုအမြန်ဆွဲဖယ်လိုက်ရပါတယ်။အိမ်မှာဂျိတ်ရဲ့မိလည်းမရှိတော့တညာလုံးကဲမေဟေဆိုပြီးတယောက်ပြီးတယောက်ကြောက်လက်ကိုကန်ရင်ဝိညာဉ်ပူခံတိမ်ဒီပေါ်မှာလွင့်ပြနေပါတယ်။အလုံးကလည်းအန်ရယ်ကိုမမြင်မဲပျော်ပါနေခဲ့ကြပါတယ်။အဲ့နောက်အငယ်ဆုံးဖြစ်တဲ့လိုင်လီကလည်းစိတ်ပါလာပြီးသူလည်းစမ်းကြည့်ခြင်းနဲ့ပြောတော့ဂျိတ်ကရမ်းငယ်သေးတဲ့လိုင်လီကိုခွင့်မပြုခဲ့ပါဘူး။အသက်ကိုပြောတာပါ။တခြားသူတွေကလည်းလိုင်လီကငယ်သေးတာမို့အန်ရယ်များတာတွေကိုမစမ်းသင့်ဘူးဆိုပြီးဝိုင်းတားခဲ့ကြပါတယ်။လိုင်လီကလည်းမပူရလို့ဆိုပြီးဂျိတ်နဲ့စကားတွေများလေတော့ဂျိတ်ကလည်းစိတ်ဆိုးပြီးအခန်းပြန်ထွက်သွားခဲ့ပါတယ်။အဲ့နောက်လိုင်လီကမီယာကိုခွင်တောင်းတော့အလုံးကလည်းစက္ကန့်90စားပဲကစားရမယ်ဆိုပြီးတော့ခွင့်ပြုပေးခဲ့ပါတယ်။ပြဿနာကအဲ့ဒီမှာစာပြိုးလာတာပါ။လိုင်လီရဲ့ကိုရဲကိုဝင်ရောက်လာတာကတခြားဝိညာဉ်မဟုတ်ဘဲနဲ့မီယာရဲ့မိခင်ဖြစ်နေခဲ့ပါတယ်။မီယာကလည်းသူ့မိမန်းတိတာနဲ့ချက်ချင်းမြည်တွေကြားခဲ့ပြီးစကားတွေပြောနေခဲ့ပါတယ်။စက္ကန့်90ကျော်တော့မှမူအလုံးကသတိပေးပေးပေမယ့်မီယာကတော့အမီနဲ့ခဏနေချင်းသေးလို့ဆိုပြီးမရက်ခိုင်းခဲ့ပါဘူး။အဲ့လိုနဲ့သူ့မိနဲ့စကားပြောပြစီဆိုပြီးထက်ထက်တောင်းဆိုတာကြောင့်တတ်မှတ်ထားတဲ့စက္ကန့်90ပါကျော်သွားခဲ့ပါတယ်။တကယ်ဆိုရင်ဘသူကမှဂိမ်းကိုစက္ကန့်90ထက်ပိုပြီးကစားလို့မရပါဘူး။တချိန်တည်းမှာပဲလိုင်လီတယောက်ဟာဝိညာဉ်ဆိုးရဲ့ထိမ့်ချုပ်ခြင်းကိုခံလိုက်ရပါတယ်။ကြောက်လက်ကြီးကလိုင်လီကိုခုံတဲ့ဇပွဲနဲ့အတင်းဆောင်ပစ်ပါတယ်။လင်းငါချက်လောက်ဆောင်ပြီးမှတော့ခေါင်းကနေသွေးတွေထွက်လာပါပြီ။ဂျိတ်ကလည်းပြန်ရောက်လာခဲ့ပြီးကြောက်လက်ကိုဝိုင်းဆွဲဖြုတ်လိုက်ကြပါတယ်။လိုင်လီလည်းတတိယရလာခြင်းမှာပဲဆေးရုံကိုချက်ချင်းပြေးပါတယ်။တစ်ဖွဲ့လုံးလည်းပြောစရာစကားတွေမဲ့ကုန်ပြီးတော့ရဲတွေကလည်းစုံစမ်းစစ်ဆေးမှုတွေပြုလုပ်တဲ့အခါမှာအလုံးကလည်းကိုကိုကိုပြစ်ရှိတယ်လို့ခံစားကြရသလိုမီယာကတော့သူ့ချိန်ဆွဲမိတာကြောင့်ဖြစ်ရတာဆိုပြီးအယမ်းစိတ်မကောင်းဖြစ်နေတာကြောင့်သူ့ရဲ့အိမ်ကိုပြန်သွားခဲ့ပါတယ်။အဲနောက်မီယာကလိုင်လီကိုဆေးရုံမှာပြန်သွားကြည့်တော့ဂျိတ်နဲ့ဂျိတ်တို့ရဲ့မိခင်စုကနှင်ထုတ်ခဲ့တယ်လို့နောက်တစ်ခါထပ်လာရင်ရဲခေါ်ရလိုက်မယ်ဆိုပြီးတော့မီယာကိုတတိပေးခဲ့ပါတယ်။မီယာပြန်လာတော့ဆေးရုံရဲ့မှန်ပေါ်မှာမိခင်ရဲ့ပုံရိပ်ကိုတွေ့လိုက်ရပါတယ်။မိခင်ရဲ့အကူအညီတောင်းတန်ကြားရတာမို့တန့်စင်ကန်းကိုမီယာဝင်သွားတဲ့အခါမှာလည်းဘသူ့ကိုမှမတွေ့ခဲ့ရပါဘူး။ထိတ်လန့်ခြောက်ခြားစရာဖြစ်ဖြစ်တည်ပြီးမှတော့မီယာလည်းစိတ်ဓာတ်တွေကျနေခဲ့ပြီးတော့ဒန်နီယယ်နဲ့ပဲချိန်တော်တော်များများကိုကုံဆုံးနေခဲ့ပါတယ်။ဒီမှာတွေ့ရမှာကမီယာဟာဒန်နီယယ်ပေါ်မှာခံစားချက်လေးတွေရှိနေသေးတာကိုပါမီယာကသူမရဲ့မိခင်ဟာသူ့ကိုဆက်သွယ်ဖို့ကြိုးစားနေတယ်ဆိုပြီးတော့ထင်နေတာကြောင့်ဒန်နီယယ်ကလိုင်လီကိုဝင်ပို့ခဲ့တဲ့ဝိညာဉ်ဟာမီယာရဲ့မိခင်မဟုတ်တော့ဘူးဆိုပြီးတော့ပြန်ပြောခဲ့ပါတယ်။ညလေမှာတော့မီယာတယောက်စူညံတန်တချို့ကြောင့်အိမ်မဆိုးကနေလန်တိုးလာချိန်မှာအိယာချေးရင်မှာမိမအိုကြီးရဲ့ဝိညာဉ်ကဒန်နီယယ်ရဲ့ခြေချောင်းတွေကိုစုပ်နေတာတွေ့လိုက်ရပါတယ်။မီယာလည်းလန့်ဖြတ်သွားပြီးတော့ဒန်နီယယ်ကိုအိယာနှိုးလိုက်ပါတယ်။
ဒန်နီယယ်နိုးလာတော့မိမအူကြီးဟာမိယာဖြစ်သွားခဲ့ပါတယ်ဒန်နီကလည်းအရန်လန်သွားပြီးတော့အင်ကိုချက်ချင်းပြန်ပြေးသွားခဲ့ပါတယ်တယောက်တည်းကြံခဲ့တဲ့မိယာဟာအမကြံလွန်းတာကြောင့်မိခင်ရဲ့ဝိညာဉ်နဲ့ဆက်သွယ်ဖို့ကြောက်လန့်ကြီးကိုပြန်ခံလိုက်ပါတယ်မိခင်ဖြစ်တဲ့ရီယာရဲ့ဝိညာဉ်ရောက်လာတော့မိယာကစေးသုံးလွန်ဆုံးတာလားကိုကိုကိုဆူဆိုက်လုပ်ခဲ့တာလားဆိုပြီးမေးခဲ့ပါတယ်ရီယာကလည်းစေးလွန်ပြီးတည်ဆုံးခဲ့တယ်လို့မိယာနာကနေတခွားမှမခွာဘဲဝိညာဉ်ဖြစ်နေနေခဲ့ကြောင်းပြောပြခဲ့ပါတယ်ဒန်နီကအခုဆိုရင်ရန်ကိုနာကျင်ခံစားနေရပြီးအကူအညီလိုအပ်နေတဲ့အကြောင်းပြောပြနေတော့မှာပဲတဖက်ဆေးရုံမှာတော့လိုင်လီကသူ့ကိုပြုစုနေတဲ့ချိတ်ကိုထားခိုက်ခဲ့ပါတယ်။ဂရင်ဘော်ကနေပြုတ်ကျသွားတဲ့လိုင်လီကနိုင်ရန်နဲ့ကောင်းကိုဆောင်ရင်ကိုကိုကိုနာကျင်အောင်လုပ်နေတာမျိုးဆရာဝန်တွေလည်းဝိုင်းဝန်းထိန်လိုက်ပါတယ်။လိုင်လီရဲ့ကိုယ်ထဲမှာဝိညာဉ်ဆိုးကရှိနေသေးပါပဲ။နောက်တစ်ဆင့်မှာတော့မီယာကဒန်နီယယ်၊ဟေးလီ၊ဂျော့ဂျ်တို့နဲ့ဆုံးခဲ့ပြီးသူတို့အားလုံးကြောက်လက်ကိုပထမဆုံးကင်ခဲ့တဲ့ကိုကိုရှာဖို့လိုတဲ့အကြောင်းပြောပြခဲ့ပါတယ်။ကိုကတော့သူ့ညီကိုဂိမ်းကစားဖို့ဆွဲခဲ့တာမျိုးညီကဆုံးခဲ့ရတယ်ဆိုပြီးဂျော့ဂျ်ကိုအမြဲပြစ်တင်နေတဲ့သူပါ။အခြေအနေတွေကိုသိပြီးတဲ့အခါမှာတော့ဝိညာဉ်ဆိုးကလိုင်လီရဲ့ကိုယ်ထဲမှာပဲဆက်ရှိနေပြီးမီယာတို့အနေနဲ့ကလည်းဝိညာဉ်ထွက်လာတဲ့အချိန်ထိစောင့်ဆိုင်းနေုံပဲဆိုပြီးပြောခဲ့ပါတယ်။ကြံရမရတဲ့အဆုံးမှာတော့မီယာလည်းဂျိတ်ကိုသွားတွေ့ခဲ့ပြီးလိုင်လီကိုဂိမ်းအဆုံးအထိသွားစီဖို့အစီအစဉ်ကိုပြောပြခဲ့ပါတယ်။လိုင်လီပူခံရာတုန်းကကြောက်လက်ကိုဆွဲဖက်နိုင်ခဲ့ပေမဲ့ဖျောင်းနိုင်ကိုအရင်မငြိမ့်မိခဲ့တာမို့ဝိညာဉ်ကလိုင်လီရဲ့ကိုယ်ထဲမှာရှိနေသေးတာပါ။အဲ့လိုနဲ့ကြောက်လက်ကိုဆေးရုံထိတိတ်တဆိတ်ယူလာခဲ့ပြီးတော့လိုင်လီရဲ့လက်ထဲကိုကြောက်လက်ထည့်ပေးပြီးမှမီယာကဖျောင်းနိုင်ကိုမှုတ်လိုက်တာမို့ဝိညာဉ်ကထွက်သွားခဲ့ပါတယ်။အဲ့နောက်ဂိမ်းကိုဆက်ကစားရအောင်မှာမို့မီယာကကြောက်လက်ကိုကန်လိုက်တဲ့အခါမှာတော့ကလေးမလေးဝိညာဉ်ကပေါ်လာခဲ့ပါတယ်။မီယာကသူ့ကိုယ်ရဲဝင်ဝင်ပေးလိုက်ချိန်မှာပဲကလေးမလေးပါဝင်များစွာသောဝိညာဉ်ဆိုးတွေကိုတွေ့လိုက်ရပါတယ်။အချိန်ပြည့်လို့သတိဝင်လာမှာဝိညာဉ်ဆိုးတွေဟာလိုင်လီကိုတိုက်ခိုက်နေတာကရက်မှမဟုတ်တဲ့အကြောင်းအားလုံးကိုသတိပေးပြောခဲ့ပါတယ်။မီယာအိမ်ကိုပြန်လာတော့ဖခင်ဖြစ်သူမက်ကတကယ်တော့ရီယာဟာမူရဲ့ဆေးလွန်ပြီးတည်ဆုံးတာမဟုတ်ပဲသူ့ကိုယ်သူဆူဆိုက်လုပ်သွားတာဖြစ်ကြောင်းနဲ့ရီယာရေးခဲ့တဲ့တည်တန်းစာကိုပြခဲ့ပါတယ်။မီယာကလည်းမန်တိုင်းသိရတာမို့အယံဝန်းနေသွားခဲ့ပါတယ်။အခန်းထဲကိုဝင်လာတော့မန်နဲ့ကရီယာရဲ့ဝိညာဉ်ကိုတွေ့လိုက်ရပါတယ်။ရီယာကသူဟာဆူဆိုက်လုပ်ခဲ့တာမဟုတ်တယ်လို့တည်တန်းစာကလည်းမက်ကအတုလုပ်ထားတယ်ဆိုပြီးပြောနေခဲ့ပါတယ်။အဲ့ဒီမှာပဲအပြင်ကနေမက်ကတကားကြမ်းကြမ်းထုတ်ပြီးတကားဖွင့်ပြီးပြောနေပါတယ်။တကယ်တော့မက်ကတစ်ဖက်မှာဝက်သိမ်းနေတာပါ။ရီယာကနိုင်လီကိုမီယာကသာကယ်တင်နိုင်မဲ့အကြောင်းပြောပြခဲ့ပါတယ်။အဲ့ဒီမှာပဲတကားကိုဖြစ်ပြီးတော့မက်အတုကဝင်လာပြီးမီယာကိုတိုက်ခိုက်ခဲ့ပါတယ်။အတန်နေကြတာကြောင့်မက်ကလည်းပြေးလေးရောက်လာတော့တရေပိုးခံထားရတဲ့မီယာကတရေနဲ့မက်ကိုမားသွားပြီးကက်ကြီးနဲ့ထိုးတက်မိသွားခဲ့ပါတယ်။မီယာကဂျိတ်ကိုချက်ချင်းဖုံးခေါ်ခဲ့ပြီးနိုင်လီကိုကယ်ဖို့သူပါလုပ်ရမလဲဆိုတဲ့အကြောင်းပြောခဲ့ပါတယ်။ဂျိတ်ကလည်းချက်ချင်းလိုက်လာခဲ့ပါတယ်။တကယ်တော့မီယာကဂျိတ်ကိုတမင်တကာပတ်ထုတ်ခဲ့တာပါ။လိုင်လီရဲ့အခန်းထဲကိုရောက်တော့ဆူကရောက်လာပြီးသူပြောခဲ့မိတာတွေအတွက်တောင်းပန်ရင်းလိုင်လီနားမှာခဏနေခွင့်ပေးခဲ့ပါတယ်။လိုင်လီကိုရဲကဝိညာဉ်ဆိုးကိုဖေဒိုပိုကလိုင်လီကိုတတ်မှတ်ရမယ်ဆိုတာကိုမီယာသိပေမဲ့နှစ်ကြာကြီးတူတူနေလာတဲ့သူ့ကိုမီယာမတတ်ရက်ခဲ့ပါဘူး။အဲဒီနောက်မီယာရဲ့အိမ်ကိုရောက်သွားတဲ့ဂျိတ်ကလည်းဒန်ယာရီနဲ့မက်ကိုတွေ့တော့စေယုံကားချက်ချင်းခေါ်ခဲ့ပြီးမီယာကိုလိုင်လီအနာမကတ်စီဖို့ဆူကိုဖုံးစက်ပြီးသတိပေးခဲ့ပါတယ်။ဆူရောက်လာတော့အခန်းထဲမှာမီယာနဲ့လိုင်လီကမရှိကြတော့ပါဘူး။ဂျိတ်လည်းစေယုံရောက်လာတော့မီယာကလိုင်လီကိုဝီးချဲနဲ့ခေါ်သွားတာမျိုးပြေးလိုက်သွားခဲ့ပါတယ်။မီယာကတော့လိုင်လီကိုရဲကဝိညာဉ်ကိုထုတ်ဖို့အတွက်လိုင်လီကိုဟန်ဝေးလမ်းမမှာပြစ်ချပြီးကားတိုက်တေးဆိုးအောင်လုပ်တော့မှာပါ။ဦးကျဲပေါ်မှာတော့ပုံစိုးပန်းစိုးဖိုးကြီးမျက်နှာကိုတွေ့ရတယ်လို့ရီယာကလည်းတွန်းချလိုက်ဖို့နဘေးကနေတွတ်တော့ပြောနေခဲ့ပါတယ်။မီယာကဝီးကျဲကိုလွတ်လိုက်ချိန်မှာပဲဟိုင်ဝေးလမ်းပေါ်မှာဂျင်တိုက်မှုတစ်ခုဖြစ်သွားခဲ့ပြီးလမ်းမပေါ်ကိုမီယာရောက်နေခဲ့ပါတယ်။တန်ယာရီနဲ့နိုးလာပြီးကြည့်လိုက်တော့လိုင်လီကိုချိတ်ကချီထားတာတွေ့လိုက်ရပါတယ်။ဆေးုံထဲကိုဝင်လာတော့ရေးပေါ်လဲပေါ်မှာသူ့ကိုယ်သူပြန်တွေ့လိုက်ရပါတယ်။လိုင်လီကလည်းလုံးဝသတိရလာတယ်လို့တန်ယာရီပါပျောက်နေခဲ့ပါပြီ။မက်ကလည်းစေးကောင်းကောင်းကူပြီးတာမို့မက်ရောလိုင်လီတို့ပါဆေးရုံကနေဆင်းသွားကြပါတယ်။မီယာကနောက်ကနေလိုက်ပြီးခေါ်ပေမဲ့ဘယ်သူကမှလက်မကြည့်ခဲ့ကြပါဘူး။တဖြည်းဖြည်းနဲ့မီယာရဲ့ပတ်ဝန်းကျင်တစ်ခုလုံးကမှောင်တိကျသွားခဲ့ပါတယ်။မီယာလည်းဘေးဘက်ဝဲရာကြည်င်းနဲ့အလင်းရောင်ငယ်လေးတစ်ခုတွေးလိုက်ရပါတယ်။အလင်းရောင်ညီကိုသွားလိုက်တော့ဖျောင်းနိုင်တဲ့လက်တစ်ဖက်ကိုတွေးလိုက်ရပါတယ်။မီယာကလက်ကိုကန်လိုက်တော့သူ့ရှိမှကြောက်လက်ဂိမ်းကိုစော့နေကြတဲ့လူငယ်တစုကိုတွေးလိုက်ရပါတယ်။ကြောက်လက်ကိုကန်ထားတဲ့သူကထော့ထုံမီဆိုပြီးပြောလိုက်ပြီးငါ့ကိုယ်ရဲ့ဝင်းမာဆိုပြီးခွင့်ပြုလိုက်တာမို့မီယာကလည်းသူပဲရောက်နေလဲဆိုတာကိုနားလည်သွားပြီးတော့ရုပ်ရှင်လေးလည်းပြီးဆုံးသွားခဲ့ပါတယ်။လူကြီးမင်းတို့လည်းမစော်ကောင်းတဲ့ပောက်တက်ကြရဂိင်းကိုမစော်ကြပါနဲ့။တကယ်ပူးခံရမှတအားဖြစ်ကုန်မယ်ဆိုတာပါပဲ။တရေပူးတာကိုပြောတာပါ။အဆုံးထိနားဆင်ပေးခဲ့ကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရခင်ဗျာ။